လာပါရှင်မီစီမာပိုင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်နံမြို့ကနေထိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်မမီစီတူပါရှင်မြစ်တိန်လေးပါပါတီအမတ်အသက်ခံရမှုနဲ့ပတ်သက်ပြီးနိုင်ငံရေးသမားတွေကမှလုံခြုံရေးအပေါ်မေးခွန်းထုတ်မှုတွေရှိနေပါတယ်ပါပါဆလာဖျားကဘာစင်အတွင်းကလိန်ကျွန်းဖြစ်အသုံးချခံခဲ့ကြရတဲ့သူတွေကိုမေးကြဖို့ဖိလစ်ပိုင်အဖွဲ့အစည်းတွေကလူငယ်တွေကိုတိုက်တွန်းနေပါတယ်နှစ်ပေါင်း100ကျော်လောက်ကနေမြုပ်ခဲ့တဲ့တိုက်တနစ်သင်းမောတဲ့ပုံစံလိုသင်းမောကြီးကိုပြန်ဆဲဖို့ကြိုးစားနေကြောင်းလည်းရှုစားဖို့ရှိပါတယ်ရှင်ဗြိတိန်နိုင်ငံမှာမနေ့ကအသက်ခံလိုက်ရတဲ့ Labour Party အမတ် Joe Cox အတွက်ဆူတောင်းပွဲတွေကိုလန်ဒန်နဲ့အင်္ဂလန်မြပိုင်းကသူ့ရဲ့ဇာတိမျိုး Bastor မျိုးတို့မှာကျင်းပနေပါတယ်ဝန်ထဲကြောင့်ထိမ့်မတ်ဖြစ်နေရာတော်တော်များများမှလည်းအလံတဝက်ခြားထားကြပါတယ်ဒီဖြစ်ရဲ့ကြောင့် UK ကနိုင်ငံရေးသမားတွေကြားမှာသူတို့ရဲ့လုံခြုံရေးနဲ့ပတ်သက်ပြီးဆွေးနွေးမှုတွေရဲ့ဖြစ်ပေါ်လာပါတယ်ကွန်မတီကပြတ်ထားပါတယ်ရှင်လန်ဒန်မြို့လေကဗြိတိရှ်ပါလီမန်အဆောက်အဦမှာတော့အလံတိုင်ဝက်လွှင့်ထားပါပြီ။ကြာသပတေးနေ့ကလှုပ်ကြံခံလိုက်ရတဲ့လူသစ်အမတ်တွေထဲမှာအင်မတန်လူလေးစားခံရတဲ့ Joe Cox အတွက်ဝန်ထမ်းချင်းအထိတ်အမှတ်ပါ။ကလေးနှစ်ယောက်ရဲ့မိခင်ဖြစ်တဲ့ Joe Cox ဟာသူ့ရဲ့မျိုးလေးမှာမြို့ကန်လူလူနဲ့တွေ့ဆုံနေချိန်မှာပဲဓာတ်နဲ့ထိုးတနက်နဲ့အဖြစ်ခံရပြီးကွယ်လွန်ခဲ့တာပါ။သူကွယ်လွန်ချိန်မှာ41နှစ်ပဲရှိပါသေးတယ်။သူ့ကိုတတ်ခဲ့သူလို့ယူဆရသူလူတစ်ယောက်ကိုဖမ်းထားပါတယ်။ဒေသခံတွေရဲ့အပြောအရအဲ့ဒီလူဟာအသက်52နှစ်အရွယ် Tommy May ဖြစ်ပါတယ်။အခုတော့သူ့အိမ်ကိုမှုကင်းရက်တပ်ဖွဲ့ကရှာနေကြပါတယ်။တချို့ဝေဖန်သူတွေကတော့အမတ်တွေဟာချင်းကရခက်တဲ့လူတွေနဲ့ထိတွေ့မှုနေတယ်လို့ပြောကြပါတယ်။အခုဒီမျိုးလေးမှာတော့လူတွေနဲ့ရင်းနှီးတဲ့သူတို့ရဲ့အမတ်အတွက်ယူကျုံမရဖြစ်နေကြပါပြီ။သူကအများအတွက်လုပ်တဲ့လူရှင်ငွေကြောင့်အာဏာကြောင့်လုပ်ခဲ့တာမဟုတ်ဘူး။သူကတကယ့်ကိုအမျိုးသမီးကောင်းပါNot a lot of the MPs who are showing no longer by shin bya tu ga di ma shi ye si wa ye lou ngan ni lu mu ye phwe zi ri ko akon kun ni pe ni da ba bya ka ba naing ngai ye loka ga le Joe Cox ko gung pyu de sa ga ri pyo ni ja ba de tu mi ta su ko a pe ni ja ba de ta phe ma le parliament amat de ye lou jung yin ne pat tat lu me kun ni thwet la ba de UK ma ga parliament ne ma ro amat de atwet lou jung yin a pye shin ni ba de da mae London myu de ma yo tu ro ku za pyu de ne mye de ma yo amat de ga tu lu ku lu yo yo nno nno ni thai twa la ni ja da ba သူနေမြေတဲကလူတွေနဲ့ပိုထိတွေ့ပြီးဘာရီလိုအပ်နေတဲ့လေကိုသိနိုင်အကြံဉာဏ်တွေပေးနိုင်ဖို့အတွက်ပါတပတ်တစ်ခါလောက်အဲ့လိုလူတွေနဲ့တွေ့ကြလေရှိပါတယ်ရေးအဆောင်ရှောက်မပါပဲလွတ်လွတ်လပ်လပ်လှုပ်ရှားသွားလာကြတာပါပြည်ထိုင်မှာတာဝန်ထမ်းဆောင်စေပါလီမန်အမတ်တဦးနောက်ဆုံးလှုပ်ကြံခံခဲ့ရတာက1990ကပါ Conservative အမတ် Ian Gugu IRA ကလှုပ်ကြံခဲ့တာပါဒီကနေ့2010တုန်းကလည်း Stephen Tim ဆိုတဲ့အမတ်တယောက်ဒီလိုပဲသူ့မဲဆန္ဒနယ်ကလူတွေနဲ့တွေ့နေတော့မိဖို့ကြောင့်သုံးဓာတ်နဲ့နှစ်ချက်အထိုးခံခဲ့ရဘူးပါတယ်မကြသေးခင်ကအစိုးရကစစ်တမ်းလုပ်ခဲ့ရမှာတော့အမတ်တွေရဲ့လေးပုံတစ်ပုံတော့ဟာအဲ့ဒီလိုတိုက်ခိုက်တာမျိုးတွေတိုက်ခိုက်ဖို့ကြိုးစားတာမျိုးတွေနဲ့ကြုံခဲ့ရဘူးလေဆိုတာတွေ့ခဲ့ရပါတယ်ဂျိုးကော့ခ်စ်ရဲ့မေဆနာနဲ့ဘတ်စတောလ်မှာတော့ဘာသာပေါင်းစုံလူမျိုးပေါင်းစုံလာလို့သူ့အတွက်အောက်မေ့ဝဲဆူတောင်းပွဲတွေကျင်းပခဲ့ကြပါတယ်အင်မတန်အလို့ကြိုးစားတဲ့ပါလီမန်အမတ်ဂျိုးကော့ခ်စ်အများအကျိုးအတွက်လုပ်နေတော့မှာဘာကြောင့်ဒီလိုအဖြစ်ဆိုးနဲ့ကြုံခဲ့ရတာလဲဆိုတာလဲအဖြေရှာနေကြဆဲဖြစ်ပါတယ်ကျွန်တော်မြင့်ထက်ပါဒုတိယကမ္ဘာစစ်တွင်းကထောင်တောင်းချီရှိတဲ့အမျိုးသမီးတွေကိုလိန်ကျွန်းတွေအဖြစ်ဂျပန်တွေကအသုံးချခဲ့ပါတယ်။သူတွေကိုပျော်တော်ဆက်တွေလို့ခေါ်ကြပြီးအများစုကကိုရီးယားနဲ့ဖိလစ်ပိုင်နိုင်ငံတို့ကဖြစ်ကြပါတယ်။သူတို့ထဲကအသက်ရှင်ကျန်နေတဲ့တချို့ကတော့အခုခါမှာအရင်ကပေးဆက်ခဲ့တာတွေကိုမမေ့ပျောက်သွားဘူးကြိုးပမ်းနေပါတယ်။မဲကြီးအောင်ကပြတ်ထားပါတယ်ရှင်။အသက်88နှစ်ရှိနေပြီဖြစ်တဲ့ဖီဒန်စီယာဟာဆယ်ကျော်သက်ရွယ်တုန်းကဂျပန်စစ်သားတွေရဲ့ပျော်တော်ဆက်အဖြစ်အသုံးချခံခဲ့ရပါတယ်။ကြောက်လွန်းလွန်းတကိုယ်လုံးတုန်နေပြီးသူတို့ဘာဆက်လုပ်မယ်ဆိုတာကျမမသိတော့ဘူးဂျပန်တယောက်ကကျမကိုနေရနဲ့စောင့်တွန်းလိုက်တော့ကျမလဲကျသွားပြီးသတိလစ်သွားတယ်နောက်ပိုင်းဘာဆက်ဖြစ်တယ်ဆိုတာကိုတော့မသိတော့ဘူးအဲ့ဒီအချိန်မှာသူကကျမကိုမတရားကျင့်ပါတယ်ဆယ်ရက်ကျော်အတွင်းမှာပဲအချိန်ပေါင်းများစွာမတရားပြုကျင့်ခံခဲ့ရပါတယ်ဖိလစ်ပိုင်နိုင်ငံမှာပျော်တော်ဆက်အဖြစ်နဲ့အသုံးချခံခဲ့ရပြီးအသက်ရှင်ကျန်နေသေးတဲ့သူအနည်းငယ်ထဲမှာသူလဲတယောက်ပါဝင်ပါတယ်မြတ်တဲ့ဥပဒေအစုံအဖြတ်အခုချိန်ထိမရသေးဘူးလို့နှစ်80ကျော်အတွင်းမှာတောက်လျှောက်ပြောလာခဲ့ကြတာပါဒါကတရားဝင်တောင်းပန်မှုနဲ့ရော်ရေးပေးဖို့တောင်းဆိုထားတာပါဂျပန်နီစီကကျင်းနဲ့လောက်တဲ့တောင်းပန်မှုမရသေးဘူးလို့သူတို့ကပြောနေပါတယ်သူတို့တောင်းဆိုနေတာကဂျပန်အစိုးရစီကနစ်နာခြင်းမျိုးဖြစ်ပါတယ်ဘာတွေဖြစ်ခဲ့တယ်ဆိုတာကိုလူငယ်တွေကိုသူကသိစေချင်ပါတယ်လူအဖွဲ့အစည်းထဲမှာလိန်အကြမ်းဖက်တာအလွယ်တကူဖြစ်နေတာကိုလည်းသူ့အနေနဲ့ပြောင်းလဲပြစ်ချင်နေပါတယ်con kayo man may nare kailangan harapin niyo matiya chi khan yare atwe chung ga na chin kha ti lwan la ba de be thu ma so matiya chi khan ya bi so yin matiya pyu chin mu ko twan man pit ba
မတရားပြုကျင့်ခံခဲ့ရတဲ့အသက်ကြီးတဲ့အမျိုးသမီးတယောက်စီကနေပထမဆုံးကြားခဲ့ရတာပါကျမတို့ကိုယ်တိုင်လည်းဖြစ်ပျက်ခဲ့တာတွေကိုထုတ်ပြောဖို့အချိန်တန်ပါပြီပြီးခဲ့တဲ့ခုနှစ်တုန်းကလည်းကျမကိုယ်တိုင်မတရားကျင့်ခံခဲ့ရတယ်လို့သူကပြောသွားတာပါသမီးကိုကျေးဇူးတင်တယ်ကျမကြောဖြတ်ခဲ့ရတာတွေကိုသူလည်းမျှဝေခံစားရတယ်သိတ်ကိုနာကျင်ခံစားခဲ့ရတာပါကျမတို့တိုက်ပွဲဝင်ရမယ်။ဒါမျိုးတွေနောက်ထပ်ဆက်မဖြစ်ရအောင်ဆက်ပြီးပြောနေမှဖြစ်မယ်။ကုဆလဘီတခြားထိတဲ့ရောက်နိုင်ငံတကာသတင်းတွေကိုတင်ဆက်ပြီးမှဖြစ်ပါရရှင်။အသက်94နှစ်ရှိပြီဖြစ်တဲ့အရင်အော့စ်ဝစ်နာဇီအချင်းစခန်းဆောင် Rainbow Canning ကိုလူပေါင်း3,500ကိုတည်ဆုံးမှုမှာပါဝင်မှုနဲ့ထောင်ဒဏ်5နှစ်အထိချမှတ်လိုက်ပါရတယ်။သူရှင်တွေကတော့သူဟာဒီတစ်ခုတစ်ယောက်ကိုပါကိုယ်တိုင်တတ်ဖြတ်ခဲ့ခြင်းရှိမှုလို့ဆိုပါရတယ်။ဆီးရီးယားနိုင်ငံနဲ့ပတ်သက်ပြီးသမ္မတအိုဘားမားရဲ့ policy တွေကိုဝေဖန်တဲ့ရုံးရွှေမှတ်တမ်းတစ်ခုကိုအမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနကအရာရှိ50ကျော်ကလက်မှတ်ရေးထိုးခဲ့ကြပါတယ်။သူတို့ကအပြည့်ရဲ့ရေးသဘောတူညီမှုကိုတလဲလဲချုပ်ဆောင်နေတဲ့သမ္မတအာဆန်နဲ့ဆီးရီးယားအစိုးရတို့ကိုအမေရိကန်နေဘက်ကပြစ်မှတ်ထားပြီးစစ်စင်ရေးတွေလှုပ်ဆောင်သင့်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကကဲတင်ခဲ့တဲ့တမ်မလုံးရွှေပြောင်းအခြေချပြီး50ကျော်လိုက်ပါလာတဲ့တင်းမုတ်ကိုပင်နယ်တဲ့ကိုဆေးလုပ်ဖို့အင်ဒိုနီးရှားအနာပိုင်တွေကပြင်ဆင်နေပါတယ်။သူတို့တွေဟာဒီနေ့ဘင်္ဂလားနိုင်ငံကပြစ်ကြပြီးဒီနေ့ကိုရောက်နေကိုဝင်တဲ့အတူတူတယောက်နဲ့ပါဝင်ပါတယ်။ဒုက္ခသည်တွေဟာဩစတြေးလျနိုင်ငံမှာခိုလုံဖို့အတွက်ထွက်ခွာလာရင်းပလေဟာအင်ဒိုနီးရှားနိုင်ငံကအာချီအရက်မှာဆက်ချေပြီးသွားကြတယ်ဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း100လောက်ကနစ်မြုပ်ခဲ့တဲ့ကဘာကျော်တိုက်တန်နစ်သင်္ဘောကြီးရဲ့ညီမသင်္ဘောလို့ခေါ်ကြတဲ့ Britannic သင်္ဘောကြီးကိုအခုခါမှပြန်ဆဲဖို့ကြိုးပမ်းနေကြပါတယ်။ပထမကဘာစစ်ကြောင်းဇင်ခန့်သင်္ဘောကြီးဟာပင်လယ်ကျမ်းမြေအောက်မှာနစ်မြုပ်ခဲ့တာပါ။ကိုပူပူကဆက်ပြီးတော့ပြပြပါလိမ့်မယ်ရှင်။ခရစ်နိုင်ငံ Aegean ပင်လယ်ထဲကပေ400နက်တဲ့ပင်လယ်ကျမ်းမြေမှာနှစ်ပေါင်း100ကျော်အောင်နစ်မြုပ်နေတဲ့သင်္ဘောကြီးတစ်စင်းရှိပါတယ်။နမကျော်တိုက်တန်နစ်သမုတ်ထက်ပိုကြီးပိုကောင်းတဲ့ဒီသမုတ်ကြီးဟာဂျာမန်မိုင်းဘုံးဒဏ်နဲ့နစ်မြုပ်သွားခဲ့တာဖြစ်ပါတယ်။သူနာမည်က Britannic လို့ခေါ်ပါတယ်။ပင်လယ်ပြင်ပေါ်မှာတော့ယူဘုတ်ရင်ငုတ်သမုတ်တစ်စင်းပေါ်ကရင်ငုတ်သမားတွေဆင်းဖို့ပြင်နေပါတယ်။ဒီလိုရေနက်ကိုဆင်းရတာကအန္တရာယ်များပါတယ်။ဒီသမုတ်ကြီးကိုရေရောက်ကဧရတ်တောင်ကြီးလို့လဲရင်ငုတ်သမားတွေကတင်စားခေါ်ပေါ်ကြပါတယ်။ဒါဟာပထမကမ္ဘာစစ်ကြီးအတွင်းမှာနစ်မြုပ်ခဲ့တဲ့အကြီးဆုံးသမုတ်ကြီးလည်းဖြစ်ပါတယ်။ Can you imagine?ဒီအကူတမောကြီးတစ်စင်းနစ်သွားတဲ့အချိန်နဲ့ပြင်ဟာဘလောက်ရှိမလဲဆိုတာစဉ်းစားမိလားဗျ။တမောဦးပိုင်းကပင်လယ်ကျမ်းကိုနစ်ဝင်နေပြီးပဲ့ပိုင်းကရေထဲမှာရှိနေပါလေ။တမောဝင်နဲ့ချောင်းကြည့်မယ်ဆိုရင်ပစ္စည်းတွေအများကြီးပဲဗျ။ဖန်တယ်မှန်တယ်တွေမီးရင်လှလာကြီးတွေပုဂံခွက်ရောက်တွေငကိုတိုင်းရှိပါလေ။ဒီတမောပြက်ကြီးကိုပြည်တိရှာအစိုးရစီကနေပြန်ဝယ်ထားတဲ့သူလည်းရှိပါသေး။ It's very unusual thing to sort of say that you actually own a shipwreck.တင်မောပြတဲ့စင်ပိုင်နေဆိုတာတော်တော်ထူးဆန်းနေတယ်ဗျဒီတင်မောကတိုက်တန်နစ်ရဲ့ညီအမပဲသူ့ထက်တောင်ထိမ့်သိမ့်မှုအချင်းချင်းပိုးကောင်းသေးတယ်ရင်းနဲ့ထဲကိုတင်မောငယ်လေးတွေနဲ့ငုတ်ဆင်းသွားလို့ရှိရင်အလင်းရောင်တွေပျောက်ပြီးတော့ပြာရာကနေမှောင်မဲလာပါတယ်ဒီနောက်လဲလျောင်းနေတဲ့တင်မောကြီးကိုတွေ့ရမှာပါ Britain နဲ့တင်မောကြီးကအစကစိန်ခံတင်မောကြီးပါဓမ္မကဘာစစ်ကြီးအတွင်းမှာစေယုံတင်မောဖြစ်သွားပြီးတော့ Gallipoli တိုက်ပွဲမှာနစ်မြုပ်သွားခဲ့တာဖြစ်ပါတယ်ခုချိန်ထိလက်ရန်ဆန်နိုင်နေမှန်ပရင်းနေကျမ်းပင်ချွေပြားတွေအကောင်းပရိရှိနေသေးပြီးတော့ကွန်ကွန်ပြောရမယ်ဆိုလို့ရှိရင်သင်မော့ကပတင်ရဲ့ရေချိုးကန်ထိရှိနေသေးတာကိုတွေ့ရပါတယ်ခင်ဗျာကျွန်တော်ပို့ဖို့ပါကေခရအားကစားတဲ့နေ့ကိုကြည့်ရအောင်ပါဒီညမှာတော့ယူရိုပွဲတချို့ကစားကြဖို့ရှိပါတယ်ပြည်သစ်နိုင်ငံတီလိုစ်မြို့မှာတော့အီတလီနဲ့ဆွီဒင်တို့ကစားနေကြပြီးဒီကနေ့နောက်ပိုင်းမှာတော့ခရိုအေးရှားနဲ့ချက်အသင်းတို့ကစားကြမှာဖြစ်ပါတယ်နောက်ပြီးအောက်ဆူဒီကစပိန်နဲ့တူရကီတို့လည်းကစားကြဖို့ရှိပါတယ်ခုနောက်ဆုံးတော့လွန်ခဲ့တဲ့3နှစ်အတွင်းစင်ကာပူမြို့ပြပြောင်းလဲလာပုံကို time lapse ဗီဒီယိုနဲ့ရိုက်ပြထားတာကိုပြသချင်ပါတယ်။ဒီ5မိနစ်ရှည်တဲ့ဗီဒီယိုကို3နှစ်ခွဲကြာအောင်ရိုက်ကူးခဲ့တာဖြစ်ပြီးဓာတ်ပုံပေါင်းတသန်းနီးပါးကိုအသုံးပြုထားတာပါ။ဒီဗီဒီယိုကိုဩစတြေးလျဓာတ်ပုံပညာရှင် Keith Lutwick ကရိုက်ကူးခဲ့တာဖြစ်ပါတယ်ရှင်။ခုလို BBC ရဲ့တန်တဲ့လေးကိုကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးတင်ရှိပါတယ်ရှင်။ BBC ပိတ်တယ်များနဲ့တကွာမြန်မာနိုင်ငံနိုင်ငံသားများအားလုံးကိုစိတ်နှပြရွှင်လန်းချမ်းသာကြပါစေရှင်။